မင်္ဂလာပါတောက်သမီးတို့ရေဒီတစ်ခါပြောပြမယ်ပုံမြင်လေးရဲ့အကြောင်းကနှုတ်မဆောင်ကပျက်စီးရာတဲ့။ဘာအကြောင်းရလေးလဲ။နှုတ်မဆောင်ကပျက်စီးရာ။တစ်ခါတုန်းကမြို့တစ်မြို့မှာသူတစ်ပါးမကောင်းကြောင်းအတင်းအဖြစ်နေလိုက်ဖွာတတ်တဲ့ဒေါ်ပူမာဆိုတဲ့အမျိုးသမီးတစ်ယောက်ရှိတဲ့ကွယ်။သူဟာသူတစ်ပါးရဲ့အားနည်းချက်မကောင်းကွက်တွေကိုစာဖွေပြီးတော့ဆက်စုတယ်အဲ့နောက်ပြီးတော့စကားတွေကိုပုံကြီးချဲပြောဆိုတတ်တယ်လို့အလွန်ခင်မင်ကြတဲ့မိษွေတွေကြားဂုံချောဂုံတိုက်လုတ်တတ်တာဖြစ်လို့ခဏခဏယုံရောက်ခဲရောက်ဖြစ်တတ်တဲ့အထီးဖြစ်ရတဲ့ကွယ်ဘလောက်ပဲအမှုပြဒနာတွေကြုံရကြုံရအဲ့ဒီအတော်ကြီးဟာအတင်းအဖြစ်နေပြောတယ်ကဲ့ရဲ့တတ်တဲ့ဝါဒနာကိုမစွတ်လွတ်နိုင်ဘူးတဲ့ကွယ်သူ့အချောင်းကိုတီးကြတယ်သူ့ပတ်ဝန်းကျင်ကလူတွေကသူ့ကိုအပေါင်းအသင်းမလုပ်ကြပေမဲ့လေသူဟာနောင်တမရပဲနဲ့အရင်လိုပဲပြဿနာတွေကိုရှာနေတာပေါ့ကွယ်အဲ့ဒီမျိုးရဲ့တရားသူကြီးဟာဒေါ်ပုမကြောင့်ဖြစ်ရှင်းရတဲ့အမှုပြဿနာတွေများလွန်းလို့စိတ်ညစ်နေရတဲ့ကွယ်နောက်ဆုံးတော့တရားသူကြီးဟာစုံမလို့လည်းမရဥပဒေနဲ့တတိပေးလို့လည်းမရတဲ့ဒေါ်ပုမကိုမျိုးစားမင်းထံတိုင်ကြားလိုက်တာပေါ့မျိုးစားမင်းလည်းဒေါ်ပုမကိုအတင်းမပြောရဂုံးချောစကားမပြောရပြောလေနဲနေနဲပေးမယ်လို့အမိန့်ချလိုက်တော့တယ်ကွယ်ဒီတော့အတင်းအဖြစ်မပြောပဲမနေနိုင်တဲ့ဒေါ်ပူမဟာနေမထိထိုင်မတာနဲ့စိတ်မချမ်းမသာဖြစ်နေတာပေါ့ဒါနဲ့သူဟာသူ့အကျင့်ကိုမဖြောက်နိုင်တဲ့အတွက်ဈေးကနေစက်တူရည်တစ်ကောင်ဝဲပြီးသူ့ပြောချင်တဲ့အတင်းအဖြစ်စကားတွေကိုစက်တူရည်လေးစီကိုပြောပြတယ်ကွယ်သူပြောတဲ့အကြောင်းတွေထဲမှာနည်းနည်းနဲ့ပေးမယ်လို့အမိန့်ထုတ်ထားတယ်။မျိုးစားမင်းအပေါ်မကျင်တဲ့ချက်တွေလည်းပါနေတာပေါ့ကွယ်။သူ့ဝါဒနာအတိုင်းသူပြောချင်တဲ့စကားတွေကိုတက်တူရေးလေးစီပြောရင်အချိန်လေးကြာလာတာကိုဒေါ်ပုမကသတိမထားမိဘူးတဲ့ကွယ်။ဒီလိုနဲ့တနေ့မှမျိုးစားမင်းဟာမျိုးရဲလှဲ့လေရင်အတင်းအဖြစ်ပြောရတာဝါဒနာပါတဲ့ဒေါ်ပုမနေထိုင်ရာရက်ွက်ထဲရောက်လာတဲ့ကွယ်။အဲ့ဒီအတော်ဒေါ်ပူမရဲ့စက်တူရေးဟာလောက်အိမ်ထဲကနေပြောလိုက်တယ်တဲ့အတုံးမကြတဲ့မျိုးစားမင်းအတုံးမကြတဲ့မျိုးစားမင်းလို့ထောက်အော်လေတဲ့ကွယ်မျိုးစားမင်းလည်းစက်တူရေးရဲ့စကားကိုကြားတဲ့အခါအလွန်ကိုအမျက်ဒေါသတွေထွက်ပြီးသူ့ရဲ့မင်းမူတမ်းများကိုစုံစမ်းခိုင်းတော့တာပေါ့မျိုးစားမင်းဟာအကြောင်းစုံတိသွားပြီးဝါသနာကိုမစွတ်လွတ်နိုင်တဲ့ဒေါ်ပူမကိုမျိုးကနေအပြေးတိုင်နှင်ထုတ်လိုက်တဲ့ကွယ်အဲ့ဒီအချိန်ကစားပြီးမျိုးစားမင်းရဲ့မျိုးမအတင်းအဖြစ်ပြောတဲ့သူတယောက်မှမရှိတော့ဘူးတဲ့ကွယ်မျိုးကလူတွေကတယောက်ရဲ့အားနည်းချက်လျှို့ဝှက်ချက်မကောင်းကွက်တွေကိုအပြစ်မဆိုပဲအချင်းချင်းကူညီရိုင်းမင်းနဲ့စိတ်နဲ့နေထိုင်ကြတဲ့အတွက်အဲ့ဒီမျိုးသူမျိုးသားတွေအားလုံးဟာစိတ်အေးချမ်းသာစွာနေထိုင်သွားကြတဲ့ကွယ်ပုံမြင်လေးကတော့ဒါပါပဲတာဝတ်သမီးတို့ရေပုံမြင်လေးရဲ့အမိရပါတယ်လေနှုတ်မဆောင်ကပျက်စီးရအဲဒေါ်ပူမဟာနှုတ်မဆောင်နိုင်လေအတွဲနောက်ပိတ်ဆုံးသူမျိုးကနေဘာလို့သွားရုံသူနေတဲ့မျိုးကနေဟုတ်တယ်ထွက်ခွာသွားရတယ်ဒါကြောင့်တတမီမီလို့လို့လဲနှုတ်ကိုစောင့်စည်းကြရမယ်နော်ဟုတ်ပါပြီနောက်ဗီဒီယိုတွေမှာပြန်လဲဆုံတွေ့ကြပါစို့ခွဲ့